ဟုတ်ကဲ့ရှင်ဒီဘက်တော့ကိုမျိုးရန်လန်သိန်းကအခုခေတ်မြန်မာလူငယ်တွေအကြားကြုံတွေ့နေရတဲ့သမိုင်းခွင်းဆက်ပြမှုပြဿနာကိုဘယ်လိုဖြေရှင်းဆောင်ရွက်သင့်တယ်လဲဆိုတာကိုဆွေးနွေးတင်ပြထားပါတယ်နောက်ဆက်ပါရှင်ဒီကဲတဲ့ဇနီးဦးနေနေကလူငယ်စကားဝိုင်းတစ်ခုကိုတွားတစ်ခဲ့ပါလေအင်္ဂလိပ်စာချက်ဝဲရလူငယ်တို့စုပြီးစာဖတ်ဝိုင်းနဲ့ဆွေးနွေးဝိုင်းလုပ်ထားကြတာပါဒီမှာနိုင်ငံမှာဒီလိုလူငယ်စကားဝိုင်းလေးတွေရှိလာတဲ့အတွက်ဝမ်းသာမိပါလေအဲ့ဒီလူငယ်စကားဝိုင်းလေးမှာပို့ပြီးဝမ်းသာစရာကောင်းတာကသူတို့ဆွေးနွေးနေကြတဲ့အကြောင်းအရာဟာအာဇာနည်နဲ့တခြားသမန်းကြောင်းလေးတွေကိုဆွေးနွေးနေကြတာပါဒီလိုဆွေးနွေးကြတာခြေနဲ့အားရစရာကောင်းပေမဲ့သူတို့တွေအနေနဲ့တချို့သောသမိုင်းဖြစ်တွေအကြောင်းအရာတွေကိုသိတာမသိကြတဲ့အချက်ကစိတ်မကောင်းစရာတစ်ခုဖြစ်လာပါတယ်ဥပမာအာဇာနည်နဲ့မှာအတူတူကြောင့်ဆုံးသွားကြတဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ဥပဝင်းဟာညီကိုအရင်းဆိုတာကိုမသိတာမျိုးတွေဖြစ်ပါတယ်အကြောင်းရင်းကိုသိချာမေးကြည့်တော့သူတို့အခြေခံတင်ညာကြောင်းတက်တုံးကတမိုင်းမှာမတင်ခဲ့ရဘူးလို့ဆိုပါတယ်တချို့အကြောင်းအရာတွေကြတော့စာချက်ပြီးတော့ chapter and verse လို့ခေါ်တဲ့သင်ငယ်စာပြီးမြတ်မှုစစ်ဆေးခြင်းအပြီးမှာမေးပြလိုက်လို့ရတယ်လို့ဆိုပါတယ်နောက်တစ်ခုသူတို့ပြောပြတာကတချို့လူငယ်တွေဆိုတမိုင်းဘာသာရက်ကိုအရန်ပြင်းစရာကောင်းလို့ဆိုပြီးအမုန်းဆုံးဘာသာရက်ထဲမှာတော့ထက်ထားတယ်လို့ဆိုပါတယ်ဒါဟာကောင်းတဲ့လက္ခဏာမဟုတ်ပါဘူးကျွန်တော်တို့ငငယ်တုန်းကအထိသမိုင်းကိုတေချာကြနာစွာသင်ခဲ့ကြပါတယ်ကပ္ပသမိုင်းမြမသမိုင်းတွေဆက်ဆက်လေ့လာရပြီးခုနှစ်တွေရဲ့ဆက်ဆက်ပုံတွေအကြောင်းအဖြစ်ပြက်ဆက်ဆက်ပုံတွေကိုစိတ်ဝင်စားလေ့လာခဲ့ရတာပါအခုခေတ်ငငယ်တွေသမိုင်းအကြောင်းကိုတေချာမသိရတဲ့အကြောင်းရင်းကြီးတစ်ချက်ရှိပါတယ်တစ်ချက်ကတင်ယိုးညှို့နှံ့ပုံစံတွေကြောင့်ပါ1988နှောင်းမိုင်းကာလပညာသင်ကြားရေးတင်ယိုးညှို့နှံ့ဆက်ဆံအုပ်တွေမှာအချက်အလက်တို့ထိန်ချန်ထားခြင်းမပြည့်စုံခြင်းတွေရှိနေပါတယ်နောက်တစ်ချက်ကတင်ကြားသည့်စနစ်ကြောင့်ပါပထမအကြောင်းရင်းဟာအစိုးရပညာရေးမူဝါဒနဲ့သက်ဆိုင်ပါတယ်ယခုခေတ်သမိုင်းဆောင်အုပ်တွေမှာကိုလိုနီနှောင်းမိုင်းကာလလွတ်လပ်ရေးရာသီကာလနဲ့1962နှောင်းမိုင်းကာလတွေကိုထည့်သွင်းထားခြင်းမရှိတော့ပါဘူး။ဒါဟာစစ်အစိုးရစနစ်တကျစီမံထားတဲ့စနစ်တကျသမိုင်းဖြစ်စဉ်ရှောက်ချက်ကြီးမဟာဗျူဟာပါ။အခုခေတ်ဖက်ဆောင်အုပ်တွေမှာကိုလိုနီခေတ်ရှေ့ပိုင်းကာလတွေကိုသာဦးစားပေးပေါ်ပြထားတာဖြစ်ပါတယ်ဒါကြောင့်မို့လို့နှောင်းခေတ်လူငယ်တွေကသမိုင်းအကြောင်းအရာပြည့်စုံတွေကိုမသိရှိကြတော့ခြင်းဖြစ်ပါတယ်နောက်အကြောင်းအရာတစ်ခုဖြစ်တဲ့တင်ကြားရဲ့ပုံစံဒီစနစ်ကိုပြောပြချင်ပါတယ်အခုနောက်ပိုင်းဟာတင်ကန်းစာပြီးမြောက်မှုစစ်ဆေးခြင်း chapter and verse ဆိုကြပဲရှိတော့တဲ့အတွက်တောင်းသားတွေအနေနဲ့စာအများကြီးဖတ်เสียမလိုတော့ပါဘူးပို့ဆိုးသွားတာကစာချက်ရတာပါပဲသမိုင်းဆိုတာဟာလေတက်စာဘာသာရဲ့တစ်ခုဖြစ်တော့ပါလေတကယ်တော့ဆရာဆရာမတွေအနေနဲ့ကျောင်းသားတွေကိုသမိုင်းဆိုတာဘာလဲဘာကြောင့်သင်ရတာလဲဆိုတဲ့အချက်တွေကိုအရင်ဆုံးသိချာရှင်းပြပြီးသင်ပေးတက်ပါလေတကယ်တော့သမိုင်းဆိုတာလူသားတွေနိုင်ငံတွေရဲ့နောက်ခံအတိတ်တွေဖြစ်ပါလေသမိုင်းမှာအကြောင်းအကျိုးဆက်ဆက်မှုရှိပါလေခုနှစ်တွေနဲ့အကြောင်းအရာတွေကတစ်ခုနဲ့တစ်ခုဆက်ဆက်နေတာပါဒီသမိုင်းတွေကိုတင်ပြီးသင်ငန်းစာယူနိုင်အောင်မှတ်သားနိုင်အောင်သမိုင်းဘာသာရပ်ကိုသင်ရတာပါအခုခေတ်ဖက်ဆောင်အုပ်တွေမှာကမ္ဘာသမိုင်းနဲ့မြမသမိုင်းကိုဖွဲခြားပြီးသင်ရတဲ့ရပါတယ်ဒီအတွက်ကမ္ဘာသမိုင်းနဲ့မြမသမိုင်းဖြစ်စဉ်ဝင်းဆက်တွေဖြတ်သွားပါတယ်တကယ်တော့ဒါတွေကိုဆက်ဆက်တွေးတောနိုင်အောင်သင်ကြားပေးတတ်ပါတယ်ဒါမှသာမြမလူငယ်တွေအနေနဲ့သမိုင်းအကြောင်းကိုကျင်းစရာမကောင်းမင်းနဲ့စိတ်ဝင်စားသင်ယူလာကြမှာဖြစ်ပါတယ်။ဒါကြောင့်မို့လို့မြန်မာလူငယ်တွေသမိုင်းကိုသိချာသိအောင်ဒီဝန်းညွန်းနဲ့သင်ကြားနည်းစနစ်ကိုကျောင်းလဲပေးရပါမယ်။
Now be, you may ask how I need it, you know, shame me, no me, Luigi the Choco, pick Javi, Nima, the Manchester and Jugo, Sunui, Mimi and Temari. A good Lunga Riga, Tangua, Chosen, no Bangala, Chisenui, Tangua, Chisashi, no Bangala, Chisenuiko, a jam, Tilo Jara, Triavare. Dago, Tati, Nale B, Etikanaligo, Mirai Riga, Jobja, Peter Mare. Nima Lunga Riha, the Bama, ก็ตะไมจองไม่ติดตุญญาอะเพ็ดไม่เชี่ยลีออลุงเงินสุนิบะเมียลุบเปบีสินิดะจะตะไมกูเลลาเต็มมาเลยญาติมานายเงินตวนลงมาลุงเงินสกาวันนี่ฤลุบเปบีญาติตะไมจองกูสินิดะจะเลลาจายออกมาเจซุติมมาเลยจนอญูแห่งหนองเต็มมา Kau ni awak ni aku kau ni orang tengah ni, nengah ini ni lu ngaji sen tersalut bima.